ပြန်ကြိုင်းနေဘီသူဆက်ဆိုင်ဦးစီးဌာနနဲ့ခြေခံပညာဦးစီးဌာနတို့ပူးပေါင်းကျင်းပတော့လူငယ်စကားဝိုင်းခန်းနာကိုမလေးအောင်မြေသားဇံမျိုးနဲ့ပြည်ကြီးချက်တည်ရှေ့ရက်ွယ်23လ16နှစ်လန်းကြာအမှတ်၄ခြေခံပညာထက်တန်းကြောင့်ရှိနဝရေးခမ်းမာတွင်ဒီဇင်ဘာလ2ရက်နေ့နဲ့9နာရီခွဲကကျင်းပပြုလို့ရမလေးတန်းဒေသကြီးပြန်ကြိုင်းနေဘီသူဆက်ဆိုင်ဦးစီးဌာနညွန်ကြိုင်းမှုတော်ဝွေဖြူ ညနေပြန်ကြိုင်းနေဘီသူဆက်ဆိုင်ဦးစီးဌာနမှာဦးစီးရာရှိတော်စပယ်ဒုတိယဦးစီးမှုဒေါ်တင်နေရွှေနေဝန်ထမ်းများညနေစာရေးဆရာသင်းဦးတာဦးထွန်းလောက်အောင်နဲ့ညနေစာရေးဆရာသင်းဝင်များကျောင်းဆရာမကြီးဒေါ်မမူတန်းနဲ့ဆရာမများကျောင်းသူများတက်ရောက်ကြပါတယ်ခန်းနာတွင်မိုင်းတိုင်းတာကြီးပြန်ကြိုင်းနေဘီသူဆက်ဆိုင်ဦးစီးဌာနညွန်ကြိုင်းမှုတော်ဝေဖြူကအဖွဲ့မှစကားပြောကြပြီးလူငယ်စကားဝိုင်းကျင်းပရခ
ဆက်လက်၍လူငယ်စကားဝိုင်းကိုကျင်းပရာမြို့နယ်ပညာရေးနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနဦးစီးရာရှိတော်စွဲဦးဆောင်၍ဂရိတ်11ကျောင်းသူမတ်စုဆန်နေထွန်းကလူငယ်နှင့်ပညာရေးကျောင်းကိုလကောက်ဂရိတ်11ကျောင်းသူမတ်ဆောင်းတစဉ်ထွန်းကလူငယ်နှင့်လူကုန်ကူးမှုကျောင်းကိုလကောက်ဂရိတ်9ကျောင်းသူမတ်တွယ်ဦးကလူငယ်နှင့်ကျမ်းမာရေးကျောင်းကိုလကောက်ဂရိတ်9ကျောင်းသူမတ်တက်ငုံဖူးက လူငယ်နှင့်အားကစားကဏ္ဍကိုလကောက်ဂရိတ်9ကျောင်းသူမခိုင်စာလင်းမှလူငယ်နှင့်အားလက်ချိန်သုံးချမှုကဏ္ဍကျောင်းကိုလကောက်အတီးတီဆွေးနွေးကြရာတယောက်လာကြသည့်ကျောင်းသားကျောင်းသူများကမိမိတို့သိရှိလိုသည့်များကိုမေးမြန်းဆွေးနွေးရာဦးဆောင်ဆွေးနွေးကြသူများကပြန်လည်ရှင်းလင်းဆွေးနွေးကြပါရဲ့ရှင် လူငယ်စကားဝိုင်းတွင်ပါဝင်ဆွေးနွေးကြသည့်ကျောင်းသူလေးများကပါဝင်ဆွေးနွေးခဲ့ကြသည့်များကိုယခုလိုပြောကြားထားပါရဲ့ရှင်။ကျွန်မကတော့ဧကာဒသမရမှာကျောင်းသူမတ်စုဆန်ဒီထုံးမဲဖြစ်ပါရဲ့ရှင်။ဒီနေ့လူငယ်စကားဝိုင်းမှာကျွန်မပြောသွားတဲ့ခေါင်းစဉ်ကတော့လူငယ်နှင့်ပညာရေးဆိုတဲ့ခေါင်းစဉ်ဖြစ်ပါတယ်။ဒီလူငယ်စကားဝိုင်းမှာဆိုရင်လူငယ်တွေအတွက်ပညာရေးကအရေးကြီးပေါ့။ပြီးတော့
ကျမဒီနေ့ပြောပြခဲ့တဲ့ခေါင်းစဉ်လေးကတော့လူငယ်နဲ့လူကုန်ကူးပဲဖြစ်ပါရဲ့ရှင်။ဒီခေါင်းစဉ်လေးကိုပြောကြားရတဲ့အကြောင်းအရာပေါ့နော်။ကျမတို့ဒီလူတွေကိုဒီလိုမျိုးတက်မဲ့ပစ္စည်းတွေလိုမျိုးရောင်းချနေတဲ့ဒီလူကုန်ကူးမှုတွေမဖြစ်အောင်လို့ပေါ့နော်။ကျမတို့အားလုံးပြောပြရင်းနဲ့ပါဝင်ဖြစ်တာဖြစ်ပါရဲ့ရှင်။မင်္ဂလာပါရှင်ကျမကတော့ grade အကြောင်းတော့မတက်ငဘူးပဲဖြစ်ပါတယ်ဒီနေ့ကျမပြောကြတဲ့ခေါင်းစဉ်ကတော့လူငယ်နဲ့အားကစားကဏ္ဍပဲဖြစ်ပါတယ်လူငယ်တွေကအားကစားကိုစိတ်ဝင်စားမှုရတိုင်းတော့နေတာလေဒါကြောင့်အားကစားကိုပြုလုပ်ပေးတင်ပါတယ်အားကစားပြုလုပ်ခြင်းကြောင့်ခန္ဓာကိုယ်အတွက်လည်းကောင်းမွန်ပြီးတော့နိုင်ငံကုန်လည်းစံနှုန်းဖြစ်ပါတယ်လို့ပဲပြောကြချင်ပါရှင်ကျမကတော့ grade 9မှာပညာသင်ကြားနေအတူတူပဲဖြစ်ပါတယ်ရှင်ကျမဒီနေ့ပြုလုပ်တဲ့လူငယ်စကားဝိုင်းမှာကျမကလူငယ်နဲ့ကျမ်းမာရေးဆိုရယ်ခေါင်းစဉ်နဲ့ဆွေးနွေးပြပြသွားတာပဲဖြစ်ပါရှင်လူငယ်တယောက်အနေနဲ့ကျမ်းမာရေးကိုအမြဲကြိုးစားတင်ကြောင်းလူလူရှိမနေတင်မှုဆိုရယ်အကြောင်းကအရေးကြီးတယ်ဆိုရယ်အကြောင်းကိုပြောပြသွားတာပဲဖြစ်ပါရှင်မင်္ဂလာပါရှင်ကျမကတော့ grade 9ကျောင်းလူမခိုင်စာလင်းဖြစ်ပါတယ်ဒီနေ့ကျမကတော့ပြန်ချိုင်းရင်းနဲ့ပြည်သူ့ဆက်ဆံရေးဝန်ကြီးဌာနနဲ့အခြေခံပညာဦးစီးဌာနတို့ကပူးပေါင်းကျင်းပတဲ့လူငယ်စကားဝိုင်းမှာပါဝင်ဆွေးခဲ့တဲ့ပါဝင်ဆွေးနွေးပေးရတဲ့ခေါင်းစဉ်လေးကတော့လူငယ်နဲ့အားလက်ချိန်အသုံးချမှုကဏ္ဍအကြောင်းပဲဖြစ်ပါရှင်။ကျွန်မဒီနေ့ဆွေးနွေးပေးခဲ့တဲ့အကြောင်းကတော့လူငယ်တွေကိုအားလက်ချိန်မှာ social media တွေပဲအသုံးပြုပြီးတော့အချိန်ကိုအလကားဖြစ်အောင်မကုံဆုံးစေဖို့နိုင်ငံအတွက်အကျိုးဖြစ်တဲ့လူတယောက်ဖြစ်နေထိုင်မှာလို့ပြောကြားချင်ပါရှင်။ကျွန်မကတော့လူငယ်တွေကိုအားလက်ချိန်မှာစာရေးဖတ်ပြီးတော့လေ့လာသင်ယူစူးစမ်းချင်မှာလေ့လာသင်ယူစူးစမ်းပါလို့ပြောကြားချင်ပါရှင်။ခြေကံပညာကျောင်းများမှာယခုလိုလူငယ်စကားဝိုင်းများပြုလုပ်ပေးတဲ့အတွက်ဝမ်းသာပီတီစကားကိုဆရာမဒေါ်သက်သက်ခိုင်မှပြောကြားပေးထားပါတယ်ရှင်။ကျမနာမည်ကတော့ဒေါ်သက်သက်ခိုင်ဖြစ်ပါတယ်။အောင်မြတ်မန်လေးမြို့အောင်မြတ်သာမြို့နယ်အမှတ်လေးခြေကံပညာထက်တန်းကျောင်းကမူလတန်းပြဆရာမဖြစ်ပါတယ်ရှင်။အခုကတော့လူငယ်စကားဝိုင်းတွေလာရောက်ပြီးတော့ကျင်းပပေးတဲ့အတွက်ကလေးတွေဒီလူပုံလူများရဲ့ရှေ့မှာပြောရဲဆိုရဲလည်းရှိလာပါတယ်။စာပေပညာနဲ့ပတ်သက်ပြီးတော့လည်းဘုသူရတွေအများကြီးရပါတယ်။ကျမ်းမာရေးပညာရေးလူမှုရေးယဉ်ကျေးမှုစတာတွေလည်းဘုသူရတွေအများကြီးရရှိလာပါတယ်ရှင်။ကလေးတွေကဒီလိုမျိုးဘုသူရတွေအများကြီးရရှိတဲ့အတွက်ဗလာငါးတာနဲ့လည်းပြည့်စုံလာမယ်လို့လည်းထင်မိပါတယ်ရှင်။ဒါကြောင့်မို့လို့ကျမကဒီစကားဝိုင်းတွေကိုဖြစ်နိုင်လို့ချင်းအလင်းတင့်တယ်လို့လာပြီးတော့ကျင်းပပေးစေချင်ပါတယ်ရှင်။ကျေးဇူးတင်ပါတယ်ရှင်။ဆက်လက်၍ပြန်ကြားရေးနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနကနိုင်ငံစာဆောင်ပြပွဲစာအုပ်ပြပွဲအားခင်းကျင်းပြသထားရာတက်ရောက်လာကြသောကျောင်းသူများကစိတ်ပါဝင်စားစွာကြည့်ရှုလေ့လာကြကြောင်းသိရပါပါရှင်။ယခုသတင်းကိုမန္တလေးအမေသာဇံမြို့နယ်ပြန်ကြားရေးနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနကရိုက်ကူးထားခြင်းဖြစ်ပါရှင်။